အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့မထွက်ခင်နေရတမီးတဲ့မင်းနေတဲ့ Tecno Spec 20 Pro လေးကို unboxing လုပ်ပြီးတော့အတူတူကြည့်မှာဖြစ်ပါတယ် Tecno Spec 20 Pro ပါ RAM 8256GB version ကို9သိန်းနဲ့ဝယ်ရရှိနိုင်မှာဖြစ်ပါတယ်ဘူးမှာသဘောကျစရာကောင်းတဲ့အချက်ကဘာလဲဆိုတော့ကျွန်တော်ဒီမှာဖောင်းကြွစလုံး Spec 20 Pro ဖောင်းကြစလုံးနဲ့ရေးပေးထားတယ်ပါဝင်တဲ့ specification တွေအားလုံးကိုလည်းဒီမှာရေးပေးထားတယ်ပေါ့နော်ကျွန်တော်တို့ 108 megapixel main camera 32 megapixel selfie G99 processor ကိုသုံးထားတယ် dual speaker ပါဝင်တဲ့ပြင်ကိုမှ 400% ဘောလုံးထိချဲလို့ရမယ် Full HD Black IPS LCD ကိုသုံးထားတယ် 120Hz refresh rate support ပေးမယ် memory က 8GB ROM က 256GB ပေါ့ဒီက 16GB ရေးထားတယ်ဆိုတာ virtual RAM ကိုပြောတာပါเนาะ 16GB ပါတာမဟုတ်ပါဘူးပုံမှန်တိုင်းပါနေကြဒါ 12+1 warranty ပါမယ်user guide ပါမယ် mobile legend နဲ့ cooperate လုပ်တဲ့ဒါကျွန်တော်တို့ cloud တို့ main စစ်သားတို့ခြောင်တို့ရဲ့ဒါ sticker လေးပါမယ်ပေါ့ Tecno phone တွေရဲ့ထုံးစံတိုင်းရတော့နောက်ဒါကျွန်တော် warranty cap ပါမယ် 0.9 လောက်အထူရှိတဲ့ဒါ silicone လေးပါပါမယ် 33W charging က sync ejector type C ကြိုးလေးပါပါမယ် Tecno Spec 20 Pro လေးရဲ့ back cover design ဒါနာပါဒါအစိမ်းရောင်ပေါ့ကျွန်တော်တို့ Spec 20 Pro series မှာ magic skin လို့ခေါ်တဲ့လေသာသားနဲ့လာတာဒီကောင်တစ်မျိုးပဲရှိတယ်ပေါ့နော်တော်တော်အသားနာလေးလှတာကိုတွေ့ရတယ်ဒါပေမဲ့ဒီ magic skin ခေါ်တဲ့လေသာသားမျိုးကကျွန်တော်တို့ Spec 20 မှာလည်းတွေ့ခဲ့ပြီးသားပေါ့နော်နောက်က back cover လည်း flat cover ကိုသုံးထားတယ်ဘေးက frame ကလည်း flat frame ကိုပဲသုံးထားပြီးတော့သူက frame ကိုမှအစိမ်းနူးရောင်လေးလုပ်ပြီးထားတော့ဒီ color match ဖြစ်ပြီးတော့ fashionable ကြတဲ့ဖုန်းတစ်လုံးအနေနဲ့မြင်တွေ့ရတယ်ပေါ့နော်ကင်မရာဘက်ကတော့108 megapixel ပါလို့လားမသိဘူးနည်းနည်းလေးထွက်ချင်တဲ့အနေအထားမှာတော့ရှိတယ် travel camera setup ကိုမှသူက108 megapixel main camera ပါမယ်2 megapixel macro camera ရဲ့ depth sensor လေးတစ်လုံးပါမယ်ပေါ့နော်ကျွန်တော်တို့ဒီအပေါ်ဘက်မှာတော့ speaker တစ်လုံးပါမယ်ဒီဘက်ပြီးမှာတော့ volume up down power button မှာပဲ sign of fingerprint လေးကိုတက်ပေးထားတယ်အောက်ဘက်ချက်မှာတော့ speaker တစ်လုံးပါမယ် type C port ပါမယ်နောက်ဒီမဲ့ mic ပါမယ် 3.5mm audio jack ပါမယ်ဒီမဲ့တော့ကျွန်တော်တို့ sync slot လေးကိုထည့်ပေးထားတာတွေ့ရပါတယ်ဒီလိုစမ်းနေရင်းနဲ့ကျွန်တော်တို့ဘာတွေ့လဲဆိုတော့ဘောင်တွေကတော့ပြောင်လှုပ်ထားတာနဲ့အညီဘောင်ကလက်ရထင်တယ်ပေါ့နော်နောက်ကျောက leather version ဆိုတော့လက်ရမထင်ဘူးဖုန်းရဲ့အထူအနေနဲ့ကကျွန်တော်တို့ 8.4mm ပဲရှိတယ်အလေးချိန် 188g ဝန်းကျင်ဆိုတော့အရင်လေးတွေထဲမှာမပါဘူးပေါ့နော် SIM card ကတော့ 3 card slot ဖြစ်ပြီးတော့ SIM card 2 card memory card ပြိုင်တူထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ် screen size ကတော့ 6.78 inch IPS LCD ကိုသုံးထားပြီးတော့ Full HD Plus resolution နဲ့ကြည့်ရမယ် 120Hz refresh rate support ပေးမယ်ပေါ့ဒီမဲ့ကျွန်တော်တို့ selfie camera အနေနဲ့ကတော့32 megapixel selfie camera ပါဝင်တယ်ဖုန်းရဲ့ချင်းတွေပါစေတွေကတော့နည်းနည်းလေးထူတဲ့အနေအထားမှာရှိသေးတယ်ပေါ့နော်ဒါကတော့ကျွန်တော် Spec 20 Pro ကိုဆက်လက်လုပ်ပြီးတော့မြင်တွေ့ရမယ့်အနေအထားပါ brightness ကတော့အရင်ကြီးလင်းတဲ့ထဲမှာတော့မပါဘူးเนาะဘာလို့ဆိုတော့ကျွန်တော်တို့နေရောင်ထဲမှာသုံးဖို့အလင်းများတဲ့နေရာမှာဆိုမျက်လုံးအားစိုက်ပြီးကြည့်ရမယ့်အနေအထားမှာရှိတယ်brightness ကတော့ဒီမဲ့မြင်ရတဲ့လောက်တော့အရင်ကြီးမလင်းဘူး Tecno ရဲ့ထုံးစံတိုင်းတော့ကျွန်တော်တို့ call recording တစ်ခါတည်းပါဝင်တယ်အတန်ဖန်နေပါသည်လို့မအော်ဘဲနဲ့သုံးလို့ရမယ်Google service ဘာညာလည်းတစ်ခါတည်းပါဝင်ပြီးသားပေါ့နော် display and brightness ထဲမှာ 120Hz refresh rate ကောင်းတယ်ဆိုတော့ဘာကောင်းတာလဲဆိုတော့သူက 120Hz refresh rate ကို auto switch mode ပဲနဲ့ကိုက60မှာထားသုံးခြင်းလား90မှာထားသုံးခြင်းလား120မှာထားသုံးခြင်းလားစိတ်ကြိုက်ရွေးချယ်ပြီးထားသုံးလို့ရတာပို့ပြီးတော့အဆင်ပြေတယ်အဲ့လိုမဟုတ်ဘဲနဲ့ auto switch မှာထားလဲရတယ်ပေါ့နော်အဲ့တော့တချို့တွေဆိုဗျာ60 120နှစ်မျိုးပဲပါတဲ့အနေထားမှာသူကစိတ်ကြိုက်ဒီ refresh rate ကိုထားလို့ရတာကတော့ဒီကောင်းရဲ့သဘောကျစရာအကောင့်တဲ့အချက်တစ်ခုဖြစ်တယ် color temperature ကတော့ကျွန်တော်တို့ဒီအယောင်ကို1ဖြစ်တဲ့ဘက်ကိုကြည့်ကျင်တာလား9ဖြစ်တဲ့ color ကြည့်ကျင်တာလားဒီမဲ့တော့ကျွန်တော် default မှာပဲထားပြီးတော့ကြည့်ခဲ့မယ်နောက်တဲ့ ultra touch ကတော့ touch sensitivity ပိုမြန်ခြင်းနဲ့ swipe speed မြန်ခြင်း ultra fast တို့ motion speed မှာ fast တို့သွားထားလို့ရတယ်ဒါကတော့ Tecno တွေမှာပါနေကြfeature တွေပဲပေါ့နော် IK ကတော့ကျွန်တော်ညပိုင်းဖုန်းသုံးတဲ့အချိန်မှာဖုန်းကနေထွက်တဲ့အပြာရောင် light တွေကို filter လုပ်ပေးတာပေါ့နော်ဖွင့်လိုက်တဲ့ဟိတ်ဆိုတော့အဝါရောင်ဘက်နည်းနည်းလေးတန်းတာတာကိုတွေ့ရပါလိမ့်မယ်နောက်ထပ်ကကျွန်တော် special function ပေါ့နော်ဒါသူ့မှာပါတဲ့ other feature တွေမှာ special function တွေမှာ dynamic port ကတော့အားလုံးသိပြီးသားနေပါမယ်ကျွန်တော်တို့အားသွင်းတာတို့ naughty ဝင်လာလို့ဆိုရင်သူ့ရဲ့ camera selfie camera ဘေးမှာ naughty တက်တာဒီမဲ့တော့ dynamic port ဆိုပြီးတော့သုံးတယ် memory fusion ကတော့ကျွန်တော် memory extension တိုးချင်တာဘယ်လောက်ထိတိုးလို့ရအောင် 8GB ထိထားပြီးတော့memory extension ထားသုံးလို့ရမယ်နောက်ကျွန်တော် game မှုပါမယ်app twin ကတော့ Facebook နှစ်ခုပါညာပေါ့နော် Facebook နှစ်ခုတို့ Viber နှစ်ခုတို့သုံးချင် app twin ထဲမှာနှစ်ခုသုံးလို့ရမယ် game မှုမှာ
ဘိုင်ဘက် charging တွေပါသေးလားဘိုင်ဘက် charging တော့ဒီမှာမပါဘူးပေါ့နော်ကိုက Tecno ပဲဖြစ်ဖြစ် Infinite phone ဖြစ်ဖြစ်ကိုင်းနေရင် double tap အလုပ်လုပ်ချင်ရင်ဒီမှာ tapping ဆိုပြီးရိုက်လိုက်ပါနော် TAPPING tapping weight ဆိုပြီးဒီမှာပေါ်တယ်ပေါ့နော် tapping weight ကိုရိုက်ပြီးတော့ဒီကောင်လေးကိုပိတ်ထားတယ်ဆိုရင် on ပေးလိုက်ပေါ့နော်အဲ့လိုပိတ်ထားတယ် on ပေးလိုက်တဲ့ဟိဆိုရင်ကျွန်တော်တို့က double tap နဲ့ screen ကိုဖွင့်လို့ရပါပြီပိတ်လို့ရပါပြီเนาะအဲ့တော့ tapping weight ပါ double tap ဆိုပြီးရှာရင်တော့မတွေ့ပါဘူး tapping weight ဆိုပြီးတော့ရှာရမှာပါနောက်ထပ်ကတော့ကျွန်တော် camera လေးနည်းနည်းကြည့်အောင်ပေါ့နော် camera ကတော့ကျွန်တော်တို့ဝင်ခဲ့ဘူးတဲ့မြင်ခဲ့ဘူးတဲ့ spec series ထဲမှာmegapixel အများဆုံး108 megapixel ပါလာတဲ့ camera ပါတဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်ပါဝင်တဲ့ feature တွေအနေနဲ့ကတော့ flame မှုပါမယ်ပေါ့ flame မှုကတော့ကျွန်တော်ဒီထဲမှာပါဝင်ပြီးသား original segment တွေပေးထားတယ်ပေါ့နော်အဲ့ဒီ video တိုင်းကျွန်တော်တို့ရိုက်လိုက်တဲ့ဟိဆိုရင် short video လှနောက်ခံ background တိုင်း camera setting တိုင်းရိုက်လို့ရတဲ့ feature ဖြစ်ပါတယ် video ကတော့ 2K ထိရိုက်လို့ရတယ်ပြောတယ်ဗျာနော်ဟုတ်တယ်နော်ကျွန်တော် 2K 13fps ထိ video ကရိုက်လို့ရပါမယ် selfie camera ဆိုရင်ရော selfie camera မှာလည်း 2K 30fps ထိအများဆုံးထားပြီးရိုက်လို့ရပါတယ်ပုံမှန်ပါနေကြဒါ AI cam ပါမယ် portrait ပါမယ် night shot ပေါ့နော် super night ပါမယ်မိုးထဲမှာတော့ကျွန်တော် short video slow motion တိုင်းလေး sky shot pro move panorama move super macro macro sensor လေးပါပါတယ်ပေါ့နောက်က depth sensor ရဲ့ macro sensor ရဲ့ပါပေါ့နော် document ပါမယ် jewel video ကကျွန်တော်ရှေ့နောက် video နှစ်ခုလုံးဖြိုင်တူသုံးပြီးရိုက်လို့ရတယ်ပေါ့နော်ရှေ့နောက်ဆိုတာ main camera ရော selfie camera ရောသုံးပြီးရိုက်လို့ရပါတယ်နောက်ထပ်ကကျွန်တော် AR shot ဆိုပြီးတော့ပါမယ်ပေါ့အဲ့ဒီမှာ Tecno phone တွေကင်နေကြလူဆိုရင်တော့ကျွန်တော်တို့သိပါလိမ့်မယ်သူ့မှာပါတဲ့ selfie ပေါ့နော် selfie camera ဘေးမှာအမြဲတမ်းဒီလို lighting မီးပါတယ်ဒါပေမဲ့ဒီကောင်မှာပိုကောင်းသွားတာကကျွန်တော်တို့ one tone ကိုသွားချင်တာလားဒါဆိုတော့ cool ပေါ့နော် cool ဆိုရင်အပြာရောင်ဘတ်တန်းနဲ့မီးရောင်ပြောင်းသွားမယ် one ဆိုရင်အဝါရောင်ဘက်ကိုပြောင်းသွားမယ်ပေါ့ဗျာအဲ့တော့ကို selfie ရိုက်တဲ့နေရာမှာမီးထိုးတာကို one tone လား cool tone လားဆိုပြီးတော့ပြောင်းပြီးတော့လေရိုက်လို့ရမယ်ပုံရင်းအချို့ကတော့ကျွန်တော်တို့နောက်မှာနည်းနည်းထည့်ပေးလိုက်ပါမယ် color ပုံထွက်အနေနဲ့ကတော့ indoor studio ထဲမှာရိုက်တဲ့ပုံရိပ်တွေမှာတော့ saturated ဖြစ်တဲ့ color လေးရတာကိုကျွန်တော်တို့တွေ့ရတယ်ပေါ့ပုံမှန်ပန်းပုံအရုပ်ပုံတွေကိုရိုက်တဲ့နေရာမှာရတဲ့ result ကိုပြောတာပါပါဝင်တဲ့ selfie camera main camera တွေနဲ့ရိုက်တဲ့ portrait မှုတွေ photo မှုတွေမှာတော့ကျွန်တော်တို့ရိုက်တဲ့မီးလင်းရပေါ်မှာမူတည်ပြီးတော့ရရှိတဲ့ရုပ်ပုံသဏ္ဍာန်အနည်းငယ်ကွဲပြားမှုရှိတယ် against the light ရိုက်တဲ့နေရာမှာအရင်မကောင်းဘူး selfie camera ကတော့ဒီဈေးဝန်းကျင်ဖုန်းတွေထဲမှာအဆင်ပြေပြေရုပ်ထွက်ရတဲ့ကင်မရာလို့ပြောလို့ရတယ် main camera နဲ့ရိုက်မဟိဆိုရင်တော့ဒါအလင်းရောင်ကောင်းကောင်းရှိတဲ့နေရာမှာရိုက်ရင်တော့ရုပ်ထွက်ကောင်းတာကိုတွေ့ရတယ် Tecno Spec 20 Pro ရဲ့ G99 မှာ PUBG ဆော့ကစားရင်ရမယ့် graphic setting မှာ smooth ultra အမြင့်ဆုံးဖြစ်ပါလိမ့်မယ်ကျွန်တော် HD high balance ultra smooth ultra ပေါ့နော်ဒါကကျွန်တော် G99 ဖုန်းတွေမှာတွေ့နေကြ graphic setting ပဲရတာအတူတူပဲဒီကကျွန်တော် gyro ပေါ့လားတစ်ချက်ဝင်ကြည့်အောင်ပါဂျာရိုကျွန်တော်တို့မစိုးပါဘူးဗျเนาะဂျာရိုပေါ့တော့ပေါ့ပါတယ်ဒါပေမဲ့အသေးစိတ်ကျွန်တော်တို့စမ်းပြီးတဲ့အချိန်ကျရင်တော့ပြန်ပြောပြမယ်ပေါ့နော်G99 မှာ G99 ဖုန်းတွေမှာပါတဲ့ gyro RAM ဟိုပါတဲ့ gyro RAM မှာပေါ့တယ်လို့ပြောလို့ရပါတယ်ဒါပေမဲ့ဒီ PUBG ဆော့ကစားတဲ့အနေအထားမှာဘယ်လောက် battery ကုန်လဲပါတယ်ညာတော့ကျွန်တော် real time performance test စမ်းပြီးတဲ့အချိန်မှာပြန်ပြောပြပါမယ် mobile legend ကတော့ဘယ်လောက်ထိပွင့်တော့Tecno Spec 20 Pro မှာ mobile legend ကတော့ကျွန်တော်မြင်တဲ့အတိုင်းပါပဲ graphic က ultra frame rate က super တိထားပြီးတော့ဆော့ကစားလို့ရပါမယ်အသေးသေးကတော့ကျွန်တော်တို့ပြန်စမ်းပြီးတော့မှပြန်ပြောပြပါမယ်ပေါ့နော်အတန်နဲ့ရုပ်ထွက်လေးကြည့်အောင်ပေါ့နော်အတန်အနေထားကတော့ဒီပဲကျွန်တော်ပြင်းတဲ့အတိုင်းပဲပေါ့နော်အပေါ်မှာ speaker တစ်လုံးပါမယ်အောက်မှာ speaker တစ်လုံးဆိုတော့ dual speaker နဲ့လာတယ်ပေါ့ရုပ်ထွက်ကတော့ကျွန်တော်အတူတူကြည့်လိုက်ရအောင်ပါTrust, yeah. No, I don't wanna waste
ကတော့ကျွန်တော်တို့ Spec 20 Pro ရဲ့အတန်နဲ့ရုပ်ထွက်ကိုစမ်းခဲ့တာပါ speaker နှလုံးမှာအောက်က speaker လေးကတော့နည်းနည်းပိုချေတယ်လို့ခံစားရတယ်ပေါ့ဗျာ display quality အနေထားကတော့မြင်ခဲ့တဲ့အတိုင်းပဲ LCD တစ်ခုအနေနဲ့တော့ပြတဲ့ color accuracy တွေမဆိုးဘူးဒါပေမဲ့အဓိကပြဿနာပါလဲဆိုကျွန်တော်တို့ brightness လေးနည်းတယ်လို့ခံစားရတာတခုရှိတယ်အချမ်းအဖြစ်တော့ display က brightness နည်းတာလွဲပြီးတော့အဆင်ပြေတဲ့ထဲမှာထည့်မဟိဆိုတော့ထည့်လို့ရတယ် speaker အတန်ထွက်ကတော့ကောင်းပါတယ်ဒီဈေးဝန်းကျင်ပေါ့နော်9သိန်းပတ်ချလဲကျူတဲ့ speaker တွေထဲမှာတော့အဆင်ပြေနားထောင်လို့ရတဲ့ speaker တစ်စုံတော့ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေ့ Tecno Spec 20 Pro unboxing လုပ်ပြီးတော့ first impression တွေနဲ့ပြောရရင်တော့ကျွန်တော်အနေနဲ့ personal မြင်ရတော့ design ဘိုင်းကတော့ကျွန်တော်ရှိမှာ 20 series 20တွေဖောက်ခဲ့ပြီးသားဆိုတော့ design ဘိုင်းအသွင်ပြေကတော့ဘာမှတိုးတက်ပြောင်းလဲမှုမရှိဘူးလို့ပြောလို့ရတယ်ဗျာ Magic Skin မှာဆိုလဲဒါကျွန်တော် Spec 20မှာလဲ Magic Skin ကိုမြင်ခဲ့ပြီးသားဆိုတော့ကျွန်တော်တို့တော့တိတ်တော့မထူးဆန်းဘူးနောက်က laser မှာပါတဲ့ texture အနည်းငယ်ပြောင်းလဲသွားတာပဲရှိတယ်နောက်ထပ် camera bank ကတော့108 megapixel ပိုပါလာတော့လည်းမသိဘူး Spec 20 ထက်ဆိုရင်20 Pro မှာတော့နည်းနည်းလေးပိုထူတာကိုတွေ့ရမယ်ကင်မရာရုပ်ထွက်ကတော့လောဆယ်စမ်းခဲ့တဲ့20 series ထဲမှာ Spec 20 series မှာဒီကောင်းရဲ့ရုပ်ထွက်ကအကောင်းဆုံးလို့ပြောလို့ရတာပေါ့ဗျာဟို108 megapixel ပါတာနဲ့ညီနောက် Pro series ဖြစ်တာနဲ့ညီ20C ထက်ကင်မရာရုပ်ထွက်တွေပို့ပြီးတော့ကောင်းတာကိုတွေ့ရတယ် battery 9000 mAh နဲ့33 watt fast charging ပါတာတော့ဒီဈေးဝန်းကျင်ဖုန်းတွေမှာအခုထွက်တဲ့ official ဖုန်းတွေတော်တော်များများဒီလောက်ပမာဏပဲပါတာဆိုတော့အထွေထူးကျွန်တော်အဖြစ်ပြောစရာမရှိဘူးပါဝင်တဲ့ G99 SoC ကလည်းလောလောဆယ်လက်ထဲမှာအားလုံးသုံးနေကြပြီးသားပေါ့နော် Tecno Power 5တို့ Infinite Note 13တို့မှာပါဝင်ခဲ့ပြီးတော့သုံးနေတာအဆင်ပြေလားဆိုတာကျွန်တော်တို့ကနေပြီးတော့ရှင်းပြစရာမလိုတော့တဲ့အနေအထားမှာရှိတယ်ပေါ့အဓိက G99 က daily drive အတွက်အဆင်ပြေတယ်လို့Mobile Legends ဆော့မယ်ဟိတ်ဆိုရင်လည်းကောင်းကောင်း handle လုပ်ပြီးတော့ဆော့နိုင်တယ်ဒါပေမဲ့ဖုန်းရဲ့တီဆောင်းပုံအနေထားပါညာနဲ့အပူချိန်ဘယ်လောက်ထိတက်နိုင်တော့ဘယ်လောက်ပထူစားတော့ကတော့ကျွန်တော်တို့အသေးစိတ်ဆန်းပြီးတော့ပြန်ပြီးတော့ပြောပြပါမယ် display ဒီ brightness နည်းတယ်လို့ခံစားရတယ်ပါတဲ့ speaker နှလုံးကတော့ဒီဈေးဝန်းကျင်ထဲမှာအဆင်ပြေနားထောင်လို့ကောင်းတဲ့ speaker ထဲမှာထည့်မဟိဆိုတော့ထည့်လို့ရပါတယ်ရုပ်ထွက် general color accuracy ကတော့သူ့ LCD မှာရတဲ့ရုပ်ထွက်အနေထားဟာအဆင်ပြေတော့ကြည့်လို့ရတယ် brightness နည်းနေတာလွယ်ပြီးတော့ပေါ့နော်ကျန်တဲ့အသေးစိတ်အချက်လက်တွေကတော့ကျွန်တော်တို့ real time performance test ဆန်းပြီးတဲ့အချိန်မှာပြန်ပြီးပြောပြမယ်လို့ပြောရင်လည်းဒီနေ့ video လေးကိုဒီမှာအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ